ရင်းနှံလောင်းပေမဲ့ဖေကန်ကောင်းမဖြစ်ခဲ့တဲ့ပြင်သစ်ရင်းနှံကြောင့်မြို့ကအတင်းကြီးကတော့ဘူးလေးရဖယုံသားမကပဲခဝဲပါဆင်းရတော့မယ်ကိန်းကြုံနေပါပြီ။မဝင်းကားတပွဲအိုးပဲဥမထဲနဲ့ဆိုပြီးနွေရသည်ဈေးကွက်မှာအလွတ်တွေတပွဲကြီးတပွဲပြစ်ခဲ့ပေမဲ့ရင်းနှံတူရမလားစပါးဆိုက်ရမလားမသိဖြစ်နေခဲ့တဲ့တောင်သူဦးကြီးအသိဟာဘိုက်အကားလွန်ပြီးမိုးလွန်နေတာထုံမချနိုင်ခဲ့တော့ပါဘူး။မက်ဆီနေမှာအမ်ဘာပေတို့လိုအကဘာအကောင်းဆုံးတိုက်စစ်ကစားသမားတွေနဲ့စုဖွဲ့ထားတဲ့အသင်းကြီးဟာချန်ပီယံလိဆိုတဲ့တောင်ကြီးကိုဖြိုးဖို့မန်ကြီးထားခဲ့ပေမဲ့စပိန်အမည်ရောက်မှာတော့ခါမတန်တဲ့ခါချင်းကောင်တွေလိုဖြစ်ခဲ့ရပြီးတော့တောင်ကြီးမပြောနဲ့ကလောနာတော့မရောက်ခဲ့ပါဘူး။ဒီလိုမျိုးတောင်ကြီးမရောက်အမတ်တရားတွေဝစ်ဆင်ပြီးကိုယ့်မြေမှာလာကျင်းပမဲ့ဘောလူပွဲကြီးကိုသူများနဲ့ညားသွားတဲ့ကိုအီးစားရဲ့မင်္ဂလာပွဲလိုသွားအားပေးရမယ့်အဖြစ်ကထမင်းပွဲပေါ်လာနာတဲ့ရင်ကောင်ကိုရိုက်မိတဲ့လက်ပွားလိုမျိုးရင်ရောလက်ပါနာရတော့မယ့်အနေထားပါ။ဒါကိုချန်ပီယံလိရှုံပွဲကြောင့်စိတ်မထိန်နိုင်ဖြစ်ပြီးတတိရှိရင်ဝမ်းဝမ်းဆွဲမယ်တနက်တွေဘုံတွေမတုံးမှုဟေးဆိုပြီးထပောက်ကွဲခဲ့တဲ့အသင်းဥက္ကဋ္ဌကိုကြည့်ရင်သိနိုင်ပါတယ်။ဒါပြင်ဘန်ဒလေကားဝယ်ထားပေမဲ့မောင်းစရာကတ်တရာလည်းမရှိဖြစ်နေတဲ့အသင်းရဲ့အနေထားကိုစိတ်ပြက်နေခဲ့တဲ့ပရိသတ်တွေဟာသူတို့ရဲ့ဒေါသကိုအသင်းရဲ့နာမည်ကျော်ကစားသမားတွေဖြစ်တဲ့မက်ဆီနဲ့နေမာတို့အပေါ်ပုံချနေခဲ့ကြပါတယ်။တီရင်ဖလားတွေဟာမကန်ဘဲထိုင်နေရင်တော့ရနေတာကြောင့်အသင်းကြီးတသင်းဆိုတဲ့ဂုံဘုံနဲ့လျော်ညီဖို့ချန်ပီယံလိဆိုဖလားကြီးကိုအယယူပြကျင်နေကြတာပဲဖြစ်ပါတယ်။ဒါပေမဲ့စပိန်မြေမှာထိုင်တိုင်းကျဲခဲ့ကြပြီးချန်ပီယံလိဂ်ဆူပလာကြီးကိုပါအပိုင်သိမ်းနိုင်ခဲ့ကြတဲ့မက်ဆီနေမာတွဲဟာပြင်သစ်မြေအရောက်မှာတော့ဘိုက်ကနာသလိုလိုခါကအောင့်သလိုလိုဖြစ်နေကြပါတယ်။ဒီလိုမျိုး online shop ကဝယ်မိတဲ့ပစ္စည်းတွေလိုပြထားတာတခြားရောက်လာတာတခြားဖြစ်နေခဲ့ကြတဲ့နာမည်ကျော်ကစားသမားတွေနဲ့တိုင်ပတ်နေခဲ့ရတဲ့ PSG အသင်းဟာကြောက်ထဲကြဖို့လက်နှလုံးအလိုတွေကနေအသင်းကိုခဏခဏကယ်တင်ပေးနေခဲ့တဲ့အဓိကကစားသမားလေး Mbappe ကိုလက်လွတ်ရတော့မှာဖြစ်တာကြောင့်ရှင်နေရအက်ကလူထွက်သွားတဲ့တော်ဖုံကြီးကြောင့်လေးကိုဖြစ်နေခဲ့ရပါပြီ။ကဘာပေါ်ကသူ့အရွယ်တူကောင်လေးတွေဖွင့်ကြောင်လိုက်အသေးကွဲလိုက်အမေစီကလက်ပြန့်ခံလိုက်လုံးနေကြတဲ့အချိန်မှာကဘာဖလားလိုစုဖလားကြီးယူပြနိုင်ခဲ့တဲ့ခြေတိတ်လေးဟာလက်ရှိအချိန်ထိသူ့ရဲ့တောက်ပမှုတွေကိုထိန်းထားနိုင်နေစေဖြစ်ပြီးတော့ပျော်ရမ်းကြိုက်တဲ့နှင်းစီကိုင်းသားမကနှင်းစီပင်ကြီးတောင်ဖြစ်နေခဲ့ပါပြီ။ဒီလိုမျိုးအသင်းရဲ့အဓိကကစားသမားလေးဖြစ်တာကြောင့်အသင်းမှာဆက်ရှိဖို့အတွက်ပြန်ကားလာဟက်စကီလာလေဒီကြိုက်ရပြောလို့ဆွဲဆောင်ခဲ့ပေမဲ့အမ်ဘာပေကတော့ငြင်းဆန်သွားခဲ့ပြီးသူ့ငယ်ဘဝအိမ်မက်ဖြစ်တဲ့ရီယယ်မက်ဒရစ်အသင်းစီကိုပဲပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့ပါတယ်။ PSG အသင်းတော့အသိမောင်းများစွာတင်တောင်းခဲ့ပေမဲ့ရုပ်ဆိုးလိုအငင်းခံခဲ့ရတဲ့တထေးကြီးတယောက်လိုမျိုးခံစားသွားရမှာသိကြပါတယ်။လက်ရှိအချိန်မှာလည်းနွေရာသီကမှအလွတ်ကျိတ်ထားခဲ့တဲ့ Messi, Ramos, Wijnaldum နဲ့ကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းပေးပြီးခွဲယူထားခဲ့ရတဲ့ Neymar လိုကစားသမားတွေဟာအသင်းကနေပြန်လည်ထွက်ခွာသွားဖို့ပြင်ဆင်နေကြပြီဖြစ်ပါတယ်။ဒါဟာပတ်စံရှိလို့နာမည်ကျော်ပကြီကားတွေရှောက်ဝယ်ဆိုပြီးပြားလိုက်ထောင်ထားခဲ့တဲ့တထေးကြီးတယောက်လိုလူအထင်ကြီးမလားလို့ရှောက်လုံးမိပေမဲ့ဘသူကမှအဖက်မလုပ်တဲ့အဖြစ်မျိုး PSG အသင်းရှုံတွေ့နေရတာပဲဖြစ်ပါတယ်။ဒီထဲမှာ Mbappe လိုကစားသမားမျိုးကိုအလွတ်နဲ့ပေးရတာကကိုယ်ရိုးနဲ့ကိုယ်ပြန်ထိုးခံရတာထက်နားစရာကောင်းနေမှသိကြပါတယ်။Mbappe အနေနဲ့ကလည်းသူ့ idol ကြီး Ronaldo လိုမျိုး Real Madrid အသင်းမှာအခမ်းအနားဆုံးအောင်မြင်မှုတွေရယူသွားဖို့ကိုအချိန်ပြည့်တွေးနေမိမှသိကြပါတယ်။ဒါ့အပြင်သူမရဘူးသေးတဲ့ Champions League ဆူဖလာကြီးကိုရယူသွားဖို့ကလည်း PSG အသင်းထက် Real Madrid လိုအသင်းကပိုပြီးနှိမ့်ဆက်မယ်ဆိုတာခံစားမိနေမှာပါ။နာမည်ကျော်ကစားသမားတွေအများပြခေါ်ယူပြီးတိစောက်ထားပေမဲ့မှန်ချက်နဲ့နှံထွက်မကိုက်ဖြစ်နေခဲ့တဲ့တောင်သူဦးကြီးအသင်းအနေနဲ့လာမယ့်ရာသီမှာကမ္ဘာအဆင့်ကစားသမားတွေအွန်လိုက်ကျင်းလိုက်ထွက်ခွာသွားတဲ့အခြေအနေမျိုးနဲ့ရင်ဆိုင်သွားရဖို့ရှိနေပါတယ်။အသင်းရဲ့ချန်ပီယံလိဂ်ကြဆုံမှုကြောင့်မက်ဆီနဲ့နေမာတို့ကိုလောင်ပြောင်နေခဲ့ကြတဲ့တောင်သူဦးကြီးအသင်းဖန်တွေနေနဲ့လည်းနာမည်ရသည့်တွေမှာကမ္ဘာအဆင့်လောင်ပြောင်နိုင်မှုတွေနဲ့ပါးစပ်အရသာခံခဲ့ကြတာကိုနောင်တရနိုင်မလားစောင့်ကြည့်သွားမှာပါ။ Mbappe တွက်ကတော့ထီပေါက်ပြီးထီလက်မဲ့ပြောက်သလိုဖြစ်နေတဲ့လေသမားလိဂ်အသင်းမှာပြည်တွင်းဖလားလေးတွေရိတ်သိမ်းနေရတာတဲ့ Real Madrid လိုအသင်းမျိုးနဲ့ချန်ပီယံလိဂ်လိုစုဖလားကြီးတက်ဆွပြီးတော့သူ့ကစားသမားဘဝနောက်တစ်ဆင့်ထက်တက်သွားနိုင်မလားဆိုတာသိမကြခင်မြင်တွေ့ရတော့မှာပါ။